Halo, Ming lah, Pak. Tak jauh ya. Itu apa nggak luda, Mbak? Tusi sih, Mbak. Itu apa nggak luda? Justru apa le? Di aku itu apa nggak luda malah. Aman sih, Mbak. Jauh ya le. Baru le, no. Dia dia sama suin. Jangan lo ayah le hasuin. Oh, di belusi jamu mide sura hal, no. Belusi jamu ne tu ne bang bang bela ngayau lam di. Ngapia bio, buat pilih sih, Mbak. Tapi dia pan mide sura bio. Tiga le, no. Tiga orang. Aku soin, jono mien lau nong. Pian pian mien wul leh ni deh. Pian terus lau ke deh, makan mule dua, lama terus dua, sekuat yang masih. Aku bongsan mien le, pupu biar nyala, pupu biar dua leh yalah, mana? Terus soin aku dah jono tene, aku soin, show le, mafop ya tibu, pama le, kasu jadi, mada lah tibu. Kalau aku ni, cini makan mule, mana? Terus dah makan naik mule, tapi mule tungtai yalah, mana? Dah biar mah, kuna lo tu ne sesen ni deh, dihari mah pawing ke deh. Lawyer itu lawyer itu rile, aku soin, tak cini makan no, bukan? Kalau so terus lawyer apa bunga, yes saja, ni no. Oh, tahun tahun biasa, oh biasa, oh, tajah kajian ni, biasa kajian ni, tajah tajah ni sura, dah biasa ada kurang mahal dia, macam soin no, ni no. Tapi tu ka, terus ni ka, dengan me dah biru dia gua, yes saja, bukan? Lama, tapi tak dua le bongsan mewah biasa ni lah, yes saja bongsan mewah lawyer ni hari sih lah. Kongsi aku cari asal, mana? Alam juga hari lokiro. Dah iya jono wah, yang najis ya hari. Oh, kuna alam juga hari soin, jono wah nenek piting nanti, biasa. Dah mele, aku alam juga lokiro hari mule garo. Lama, jono piting jah jam sih, mana? Biar jono piting nasi lalu biar ni, mana? Lama aku mana piting pun biasa. Mana? Jono, air alam juga kau ni le, aku soin. Tiasi yang mule, mana? Video kau ni sih, mana tiasi yang mule aku jauh dong melu jah jono. Tunggu dulu ya le, biar. Terus buat di depan pian leh ni juga, no. Bagi lu asal, kita juga terus lokai demiya, lokai ni ada cina asal. Belakang tu mah cawulan ni sham leh supaya dua mili biar bunga. Aku tu pangkanya abis sura cina mah, tu apa lokai zahir leh, no. Alah itu jono, lu apa bamlu, memang ini tajji jenah dia. Ni tu lah, mah. Kita juga minum belum mew, mau jei cina, no. Alah minum lokai leh lawyer di bawah sura hamil, no. Alu mew jono, cai kan zahir jenah. Cacing lagi mah lokai sih jono. Pian terus ia ni biar cahaya di bina, no. Di tadi di celah di kau ni lama lama dah umpi di bawah ni, mana tadi di celah mewah itu jauh dah ubi ni, ni kan kau yang ni di tengah awal di jual lah so ini, ubi jauh jauh, bukan ni lebih awal, mana? Tuah, cacing langit ni lebih boleh melu, melu kalau melu tu, tapi lepas aku tu yang di melu si jauh ni pada video mah dah cukup ya, lihat macam ni. Ah, okey okey. Jenazah si ubi, jenazah si ubi belau bimai, awal jenazah si ubi belau bimai sura. Hamilnya sah. Or dia kata, wah, kelihatan si cincin sendiri, wapin ni bukan. Emnam, mian ni jadi, tolong itu pun ia bi itu luru bukan. Terus itu wapin ni jadi. Or di kau ni ya, doh ye, dia kata, oh, mian tadi ni mau, dia kata, oh, pion je pi ya me. Tadi ni bukan. Tadi ni tu, di kau ni oh, pion ni so ni lalu hati ni luru, jusa le bukan. ดีก้าโอเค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 โอ
တာမင်းလုတ်ခဲ့တာဒါနဲ့ပတ်သက်ပြီးတော့မင်းဖြောင်းချက်ပေးဟောဘယ်သူတွေပါသေးလဲဒီကောင်တက်တယ်မဟုတ်တော့ဘူးဒီကောင်ဖြောင်းချက်ပေးဖြောင်းချက်ပေးရမှာဟုတ်တယ်တရားခံဖြစ်နေပြီဒီကောင်အဲ့တော့ဖြောင်းချက်ပေးရမယ်လူဖြစ်နေပြီအဲ့တော့မင်းဟုတ်လားဖြောင်းချက်ပေးဟုတ်လားဖြောင်းချက်ပေးဒီဟာတွေဗီဒီယိုမှတ်တမ်းနဲ့တကွာတခြားစနစ်တကျတခြားယူတော့အဲယူထားအခုလည်းယူထားနောက်လည်းယူထားဘာဖြစ်လို့လဲဆိုတော့ဒီကောင်မျိုးတွေကအဲသူကဟိုအင်မတန်တော့ဝါဖြစ်ရတယ်ကြောက်ရတယ်ကြောက်ရဆိုတော့ကိုမလုံးမင်းနဲ့သူ့ကိုယ်သူလုံးသွားမှလည်းဟုတ်တယ်ကြောက်ရတယ်ဟုတ်တယ်ဒါဒီသမင်းသားစတီးဇုံလေးတချောင်းကဆားပြီးတော့မှဒါပြဿနာရှိရပါတော့စတီးဇုံဇုံမီတို့လေးဆိုလို့ရှိရင်လည်းဖင်ကိုနည်းနည်းလေးချွတ်ပြားပြီးချွန်လိုက်တာနဲ့ပြားပြီးချွန်လိုက်တာနဲ့ကိုယ်ကိုဒီလေဘင်းတို့ဘာဟိုကဖြစ်မယ်ဆိုလို့ရှိရင်အဲ့လိုမျိုးမဘေးနဲ့ဘာမှမဘေးနဲ့ဘာမှမဘေးနဲ့အဲ့လိုမျိုးပေါ့နော်သမင်းအောင်ကြွကြွနဲ့လက်နဲ့စားခိုင်းသွားအဲ့လိုမျိုးဒါတော့ဘေးနဲ့ကြွကြွနေပြီးသိနေအဲ့တော့ဝိုင်းသူကပစိုးတို့ပစိုးတို့ဘာတို့တွေလဲစား
ထားပြီးတတိထားရတာပေါ့နော်အများကြီးပေါ့နော်အဲ့လိုမျိုးဟိုကိုကိုဟိုဖြစ်လို့ရတကူကြံစီလို့ရတဲ့အကြောင်းအရာတွေပေါ့နော်ဟိုဒီဒီသွေးပြန်ကြောကြီးကိုလှီလိုက်တာတော့ဒီလိုမျိုးတွေပေါ့အဲ့အဲ့ဒီဟာတွေကအစတတိထားပြီးတော့မှအခုတည်းကမှတ်တမ်းနေယူထားတင်တယ်ပြီးလို့ရှိရင်လည်းဒါပြည်သူလူထုအနေနဲ့လည်းပြီးရင်သူ့ကိုအာဟိုလီလန်ဆွဲနေတဲ့အဖွဲ့အနေနဲ့လည်းနည်းနည်းလေးစိတ်ထိန်းစေချင်တယ်ပေါ့နော်စိတ်ထိန်းပြီးတော့မှဒါကတကယ်နိုင်ငံတကာခုံရုံးကိုဒါမင်းအောင်နိုင်ကိုတကယ်နိုင်ငံတကာခုံရုံးကိုတင်လို့ရတဲ့ဟိုတက်တီတွေဟုတ်တယ်အချက်ဖြစ်တဲ့အတွက်ချက်လက်တွေဖြစ်တဲ့အတွက်အခုကဒီမီဒီယာတွေလည်းပို့ထားပေါ့နော်နိုင်ငံတကာဟိုဟာတွေလည်းပို့ထားပေါ့ပို့ထားပြီးတော့မှဒီဟာနဲ့ပတ်သက်လို့လောလောဆယ်တော့မလွှင့်မနိုင်ဘူးပေါ့နော်အမကညာတခုယူထားတာတို့ဘာလို့ပေါ့နော်ပြီးတကယ်ဒီစစ်ကြောင်းမှုကိုတကယ်ဟိုဟာဖြစ်ပြီးတော့မှအဲတခုခုကိုရီးဘက်ကတရားစီရင်ပြီးတဲ့အချိန်ကျမှထုတ်ပြန်စီတာမျိုးလိုပါလို့ပေါ့နော်ဒီကတော့ဒီမိထားတဲ့အဖွဲ့ကနေပြီးတော့မှသူတို့တော့နားလည်ပါတယ်ဒီဥစ္စာနဲ့နော်လိုအပ်တဲ့အကြောင်းအရာတွေဟိုဖြစ်ပြီးတော့မှဒါသူတို့ကကိုရီးတဲ့တောင်ဟိုဖြစ်ပါသေးတယ်နော်အဲ့ဒါလေးတွေလုံးဖို့လဲတိုက်တွန်းနေတယ်ပေါ့နော်ဟုတ်ပြီးတော့ကျွန်တော်တို့အခုလိုပြောတာဒါဟိုသူတို့ရဲ့လောရက်တွေကိုကြောက်မလို့ကျွန်တော်ခံပြင်းပြီးပြောတာပါပေါ့နော်အဓိကလက်စားခြေပါတို့ဘာတို့ညာတို့အဲတက်ဖို့ဖြတ်ဖို့အားပေးနေတာတို့ဘာတို့တော့အာဖြစ်စေခြင်းဘောเนาะညစ်စေခြင်းဘာလို့လဲဆိုတော့အဲသူကအဲ့လိုမျိုးလှုပ်လိုက်ရင်ချက်ချင်းလက်ငင်းလှုပ်လိုက်တာတစားရင်ခုနလိုမျိုးတက်ရှင်နဲ့ထားပြီးတော့သူ့စီကနေရနိုင်မဲ့သတင်းချက်လက်တွေကကျွန်တော်တို့လိုချင်တဲ့အောင်မြင်မှုအတွက်လွတ်လပ်မှုအတွက်အများကြီးအထောက်အပံ့ပြုမဲ့အချက်လက်တွေဖြစ်တယ်ဆိုတဲ့ဟာမျိုးကိုသိစေချင်တာဘောเนาะဒီကောင်ကိုမလှုပ်နဲ့ပါနဲ့ဆိုပြီးတော့ကျွန်တော်ပြောနေရတဲ့ပုံစံမျိုးတော့မဟုတ်ဘူးအဓိကအဲ့ထက်ပိုတဲ့ဒါအတုံးဝင်တဲ့အချက်လက်တွေရယူနိုင်မှုအတွက်ကိုကျွန်တော်ခုလိုမျိုးပြောပြခြင်းဖြစ်တယ်ပေါ့နော်ဒီလိုကောင်မျိုးတွေကိုကျွန်တော်ကတနာစရာအကြောင်းလည်းမရှိဘူးပေါ့နော်တစားမှမရှိဘူးတစားမှမရှိဘူးသူတို့လှုပ်ခဲ့တဲ့ဟာတွေနဲ့ပြန်ကြည့်မယ်ဆိုရင်ဒီကောင်တွေကဒီဝတယ်မဟုတ်နောက်ဝထိပါဒီကောင်တွေကပြင်းရမယ့်ကောင်မျိုးတွေပေါ့နော်အဲ့တော့အဲ့ဟာအပြင်မှာဘုံဝင်တွေကအခုရခိုင်ပြင်ရခိုင်ကချင်ချင်းမန္တလေးစကိုင်းမကွေးအဲ့ဘက်ကိုသူကဘင်းအောင်ဆစ်ဆင်ရေးဆိုပြီးတော့သူကထပ်လှုပ်ပြန်ပြီဟိုရှေ့မှာအောင်စရာပြီးသွားပြီဆိုဘင်းအောင်ပေါ့နော်အဲ့ပြီးရင်ဒါရလခရပခရမခတတခပေါ့နော်အဓိကတော့ဒါကစရာနှစ်နီလေးအောင်နီလေးအောင်ဦးကြည့်ပါလေဆိုတော့တက်ကျွန်တော်ရဲ့လုံးဝအမြဲတမ်းဖုတ်နေရတဲ့ကောင်ကြီးအဲ့ကောင်ဒါတောင်းယူထားတဲ့ဒေတာပေါ့နော်အဲ့တော့အဲ့ထဲမှာအရှိလေပိုင်းတို့အရှိပိုင်းတိုင်းတို့ပြီးရင်အရှိမြောက်ရဲ့ပြီးရင်တတခတော့နော်သတိကံရဲ့ဒီလေးခုပါတဲ့တိုင်းမှုတွေပါအပါပေါ့နော်အဲ့လူတွေကိုဒါခေါ်တွေ့ပြီးတော့ပေါ့နော်သူကဆင်ပြူချင်းဆစ်စင်ရေးဆိုပြီးတော့ထပ်ပြီးတော့အလုံးရင်းနဲ့လုံမယ်ဆိုပြီးတော့ဒါတိရလည်းရှိတယ်ပေါ့နော်မရှိတော့နည်းနည်းလေးအဲဥစ္စာနဲ့မသက်ပြီးတော့နေပြီးသူကသာဆင်ဖြူရှင်လုံနေရဟိုမှာဟိုမှာအုတ်ချုပ်ရေးတောင်ပြန်နေပြီးလေဘက်နေပြီပေါ့နော်ဟိုမှာပေါ့ဆင်ဖြူရှင်ဒီလာရှုမရရအောင်ဆိုပြီးတော့မှဒီ73ရက်နေရလားမသိဘူးဟုတ်ရှစ်လပိုင်း73ရက်နေရတဲ့လူတွေဒီဆင်ဖြူရှင်ဟုတ်ဟုတ်ဆင်ရှင်ရေးအတွက်ဆိုပြီးတော့ဆင်ဖြူရှင်စစ်ကြောင်းအတွက်ဆိုပြီးတော့မှသူကအဲ့ဒီဆိုဝင်းကအစီဝေးခေါ်ပြီးတော့လက်ဖက်6တွေဆိုဝင်းကိုခဲ့ပြန်ပြီလားလက်ဖက်6တွေအဲ့တော့သူကဟိုဟာပေါ့ဒီစကားသားမှာသူကအတိတ်တွေနမိတ်တွေတပောင်းတွေသူကရှိတာ哦အဲ့ဒါကြီးနဲ့သွားတော့သွားတဲ့ခါကျတော့သူကညီလေးကဟိုကိုတို့အခြေတန်းရင်တော့အခြေတန်းထွက်လို့ရှိရင်သူကကြည်လိုက်တဲ့စစ်ဘုရားတက်တက်ရှိဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီကောင်ရှေးသုံးပွိုင်းသွားပြီဆိုရင်တေးကြပြီတိုင်ဝဲဖြစ်ပြီတိုင်ဝဲဖြစ်ပြီအဲ့ကောင်ကြည်လိုက်တယ်ဟုတ်တယ်မတော်တူတူဘလောက်ပဲညင်နေတဲ့နေရာဖြစ်ပြီအဲ့ကောင်သွားရင်ဖြစ်ပြီအဲသူများမပြေတော့ကိုကကိုကြီးကြီးကိုကကိုကြီးထွက်တယ်ဟုတ်တယ်အဲ့လိုကောင်မျိုးရှိရပြီးရင်သူကမိုင်းဒီမိုင်းဘိုးကြီးရှိရအဲမိုင်းဘိုးကြီးမိုင်းဘိုးကြီးရအဲ့ကောင်ကလည်းကောင်ရှင်းသွားသွားပြီဆိုမိုင်းမိုင်းဖြစ်ပြီမိုင်းဖြစ်တယ်ပေါ့နော်အဲ့အဲ့လိုလုံးဝဟိုဘာဖြစ်တဲ့ညင်တဲ့ကောင်ရှိရညင်တဲ့ကောင်ဒီကောင်သွားရင်အဲ့ဘလောက်ပဲဟိုဘာဖြစ်ပြီသူတို့ဘလို့ဖြစ်မျက်တိလေးလမ်းမှားပြီးတော့ကြော်ွားတာလားဘလို့ကြော်ွားတယ်မျိုးအဲ့လိုမျိုးတည်းသူကသူ့ကိုအဲ့လိုကံကောင်းထောက်မှပြီးတော့ကြော်ကြော်သွားတဲ့အလှည့်မျိုးတွေလည်းရှိတာပေါ့အဲ့တော့ဒီကကဟိုဆိုးဝင်းဆိုလို့ရှိရင်ဒါဆစ်ချုံမိသားဘာများပြောလို့ဆစ်ချုံမိသားဆစ်ချုံမိသားဒီအောင်စရာဆိုတဲ့ဟာညီကအောင်စရာကဟိုဒီအဲ့ဒါကော့ဂရိတ်မှာသူတို့ပြန်ရထားပြီးသားနော်ဒီကော့ဂရိတ်မှာစားကားစနစ်တမထဏာချုပ်ကြီးလည်းရှိတယ်ဟုတ်ဟုတ်အဲ့ဒီကနေပြီးတော့မြောက်ရီနစ်ခွန်ကလည်းသူတို့ပြန်ရထားပြီးသားဟုတ်ဟုတ်ဒီဂျားလေးတဲ့ကိုလာတာမရောက်ဘူးမရောက်ဘူးအဲ့တော့စိတ်ကူးရင်အိမ်မဲဆန်ဆန်ကြီးနဲ့တရားဒီဆင်ပြူရှင်ဆိုတာကဘဝကနေမွေးတာအောင်တရားရဲ့သားအောင်တရားသားအဖေးတော်မနိုင်တာအဖေးတော်မရတဲ့ဟာတားကြမှာတော့သူတို့ကတခြားဇာကားကြီးကြည့်ကြည့်မှာပေါ့အဖေး
ဟိုအဖေဝါဖြစ်ဝါလို့ဖေးတဲ့တာတလာကြီးတွေပါလေအဲအဖေရှုံးသွားလို့ဒါလက်ဝိတ်ပြန်တက်ထုံးမနိုင်တာတို့ပါလို့ဒီလိုမျိုးတွေပါလေတဲ့ဗန်နိုင်ကားတွေပါလေတဲ့ဆရာဟိုဝါဟိုဂျက်ကီချန်တို့ပါလို့ဆရာဟိုလုံးကြံခံလဲလို့အဲတပည့်ပြန်ပြီးတပည့်နေကြမှာပြန်ပြီးဟိုဝါဖြစ်တဲ့ဂျက်လီကားတို့ပါလို့ဒီလိုမျိုးတွေကိုကြည့်ပြီးတော့မြန်စိတ်ကူးရင်နေမြန်ဆန်နေလားမသိဘူးပေါ့နော်အဲ့လိုမျိုးအဲ့တော့ဒီအကြီးကဘယ်လိုမှဖြစ်နိုင်ဘူးပေါ့နော်ပြီးရင် तू ကအဲ့ထဲမှာ तू ကဇောင်းပေးပြီးရေးထားလေရှိတယ်တချို့မီဒီယာတွေကပေါ့နော်မီဒီယာတွေပြစ်မဟုတ်ပါဘူးတုံးတက်တာလည်းဒါမှန်ပါတယ်အဲ့မှာဒီဆင်ပြူချင်းစစ်ကြောင်းရဲ့အုတ်ချုပ်ကိုကြီးကိုဖွဲ့စည်းရချိန်မှာသူလေတက်ကဗိုလ်ချုပ်၄ယောက်တောင်ထည့်ထားတယ်ဟုတ်ဟုတ်လေတက်ကဗိုလ်ချုပ်၄ယောက်ထည့်ထားတယ်ဆိုဟုတ်ပြီဗိုလ်ချုပ်၄ယောက်ထည့်ထားတယ်ဆိုအဲ့လေတက်ကဗိုလ်ချုပ်တွေကလမ်းလျှောက်ပြီးတခါမှဆင်မတိုက်ဘူးဆင်မတိုက်ဘူးသူကညီရဆေးရသဘောတရားမှာကဒီအောင်ပွဲရနေရာကိုအရင်ဆုံးရောက်အောင်သွားနိုင်တာဒီခြေလင်တက်ပဲဖြစ်တယ်ဟုတ်ဘာလို့ချီလင်တက်ကဒီညီကြီးကိုနင်းပြီးကမှဟုတ်ငါတို့ရပြီလို့ဆိုပြီးတော့မှတို့တက်ဖွဲ့တိုက်ခိုက်နေလို့ပေါ့အဲ့ဒါမှငါတို့ရပြီဆိုအလံထောင်တိုင်းမှဒီတိုက်ပွဲကြီးကဟွာဖြစ်တာဟုတ်ပြီးဆုံးတာပေါ့နော်ဟိုကိုအောင်မြင်နင်းတာပေါ့အောင်မြင်နင်းတာအဲ့တော့သူကလေတက်ကဗိုလ်ချုပ်၄ယောက်ထဲတာကြီးဘာလို့မှလေရင်နဲ့ကျဲမှာလာဟုတ်လေရင်နဲ့တော်လိုင်းတက်ဖွဲ့နဲ့လေရင်နဲ့ PDF နဲ့လင်မယားဖြစ်နေပြီတော်တော်ကိုတော်တော်ကိုအဆင်ပြေတယ်ဘယ်လမ်းကြောင်းအလိုက်ငါတို့ဘယ်လိုရှောင်ရမလဲဟုတ်တယ်ဒီမှာအဲ့ဒီလင်းကွင်းသားမာတွေကိုကွင်းကွင်းရဲ့အဝါကိုဘယ်ချိန်မှာတက်သွားပြီးဘလို့ဝါဖြစ်သွားပြီဆိုတော့တင်းနေရစားအကုန်လုံးတောက်လျှောက်အကုန်လုံးဒီဘက်မှာပြန်တန်းကြီးဘလောက်ကြာမယ်ဘယ်နေရာရောက်မယ်တက်ဟိုကျွန်တော်ပြည်သူအားကိုသိနေပြီအဲ့ဒါကိုတောက်လျှောက်ပေးတာဦးဆိုင်ပြီဆိုရင်ဒီလိုဂျက်ဖိုက်တာဆိုဒီလိုဦးဆိုင်မှာပြစ်တယ်ဝိုင်တွဲဆိုရင်ဘယ်နှပတ်ပတ်ပြီးမှချတယ်ဆိုဆိုရရစားတည်းရဒီရရစားအကုန်လုံးဒီဘက်ကဟိုဝါဖြစ်နေသူတို့ပဲလေ့ကျင့်သင်ကြားပေးတာပါဒီဘက်ကိုလေ့ကျင့်သင်ကြားပေးနေအဲ့တော့ဒီအကြီးကဘလို့မှဖြစ်နိုင်ဘူးငါအဲ့တော့လေတက်ကဗိုလ်ချုပ်လေရောက်တဲ့သူတို့ကလေချောင်းကိုဖိပြီးတော့မှသုံးမယ်ပေါ့လေချောင်းဖိသုံးပြီးတော့မှလာရှုရောင်းအောင်ယူမယ်အဲ့ဒါဆိုလို့ရှိရင်အရှင်းမြောက်တိုင်းစစ်တမ်းနာကျိုးဆိုရယ်ဟိုတိုင်းဘူးတိုင်းမှုအစ်စ်ကိုလာရှုပုံမှာလေရင်နဲ့ကိုကဲခိုင်းတာပါလားတိုင်းယုံကြီးဖွင့်တိုင်းဖွင့်ခိုင်းတာပြီးတော့မှလေဘွားနေပဲကိုကဲအဲအဲ့တော့လေဘွားနေပဲကိုကဲအဓိကသူတို့ပြောနေတာဟိုဇော်မဲလုံးပြောနေကြလို့ပေါ့လေလိုင်းဆိုးရအန်ယူဂျီကိုပြောလေလိုင်းဆိုးရအန်ယူဂျီဘောမတို့ပါတို့သူရှောက်ပြောလေလိုင်းဆိုးရအခုသူတို့မှတကယ်လေလိုင်းအစိုးရဘွားကိုသူတို့ပြန်ရောက်နေပြီပေါ့နော်လေလိုင်းမိုးချုပ်တွေပေါ့လေလိုင်းမိုးချုပ်တွေသူတို့မြေပြင်မှာဘလို့မှကိုကိုသူတို့ရဲ့အာဏာတွေသူတို့ရဲ့လူတွေသူတို့စာကားရန်ညားတွေစာကားစားရဲ့လူတွေတောက်တိုင်တွေဘာမှကိုမလုံနိုင်တော့ဘူးအဲအုတ်ကြီးရဲ့ဆိုတဲ့ဒီကိစ္စပဲပြောပထမပိုင်းမှာညီင်းနဲ့ကိုနဲ့ပြောသလိုပေါ့ရန်တန်းပြီးတော့ကြောက်လန့်ပြီးပြင်နေရပြည့်ရတဲ့အဆင်ကိုရောက်နေပြီပေါ့နော်အဲအဲ့လိုမျိုးရောက်နေဖြစ်တယ်ဒီအဆင်ပြေစင်စကြောင်းဒါပေမဲ့ရန်သူကိုအထင်တော့အထင်တော့မသေးသေးကြီးဘူးပေါ့နော်ဒါပေမဲ့ဆင်ပြေစင်စကြောင်းကတော့သူတို့ဟိုဟာဖြစ်တယ်ဆိုရင်တော့ရေထဲမှာရုပ်ဆွဲတယ်လို့ပါပဲလို့တော့ပြောချင်တာဘာလို့ပြည်သူကကိုယ့်ဘက်ပါနေပြီးတော့လုံလုံရန်ရပါနေပြီဖြစ်တဲ့အတွက်အဲဆင်ပြေရှင်ဘယ်တလန်းလန်းပြီးနှစ်လန်းလန်းပြီးရဆအကုန်လုံးပြည်သူကပြောနေပါလေပြီးဖရဲသီးတွေလည်းကိုယ်ရဲ့ဖျဲသီးတွေကအထဲထဲမှာအများကြီးရှိတာပေါ့နော်အဲဖျဲသီးတွေအများကြီးရှိလို့လေဒီလေးနေပြစ်ချနိုင်တယ်အဲပြီးရင်သူဒီစားကားစနစ်စားကားမှုအကြောင်းဆိုလို့ရှင်လေဒါဖျဲသီးကြောင့်တည်ရတာလေမဟုတ်ရင်ဘယ်သူကဒါမျိုးကတက်ပြင်းကိုထုတ်တဲ့သတင်းမျိုးမှမဟုတ်တာဒါဖျဲသီးကလမ်းပြောတယ်လို့လားဒါတိတိကျကျတည်ရတဲ့သတင်းမျိုးတွေပေါ့နော်အဲ့တော့ဆင်ပြူရှင်ကြီးကတော့ဘလို့မှအချိန်ကြီးကောင်းနိုင်ကြမှာမရှိဘူးအချိန်ကြီးကောင်းနိုင်နေရတော့ဘလို့မှမရှိဘူးအချိန်ကြီးကောင်းနိုင်နေရမျိုးကောင်းဖို့မကောင်းနိုင်ဘူးတော့တုံးတက်မှာပေါ့နော်နောက်တစ်ခုလည်းရှိသေးတယ်ဒါဘင်းတော်အဲဘင်းတော်တို့ရဲ့ရည်ရွယ်ချက်ကိုတော့ကျွန်တော်တင်ဒါဒါခမဲရတော့ဗောနော်ဘင်းတော်လောကသူကဖောင်ဖြတ်ပြီးတော့အောင်ပွဲယူမယ်အဲတွေးထားတာအဲ့ဒါကိုအောက်ကခိုင်းနေရတဲ့ကောင်တွေစဉ်းစားစီခြင်းတယ်မင်းတို့ဖောင်ဖြတ်ပြီးပါလွတ်မှာမင်းတို့ပြန်မလာခိုင်းဘူးမင်းတို့နောက်ပြန်လာနဲ့အခုဒါကျွန်တော်ရခိုင်ဘက်မှာဆိုဖြစ်တယ်နော်ဟိုပြန်ဆုတ်လာတဲ့ကောင်တွေကိုပြန်ပြစ်တယ်တို့ချင်းချင်းပဲပြန်ပြီးတော့ဘင်းတယ်ဗောနော်လောကဆုတ်မလာနဲ့ဆိုတဲ့ပုံစံမျိုးအဲ့တော့ကျတော့မင်းတို့ကိုစုဖွဲ့ပေးလိုက်တဲ့ဟာတွေအဲပြီးရင်မင်းတို့တိုက်ရမဲ့တပ်ဖွဲ့တွေကအရင်လိုမဟုတ်တော့ဘူးမင်းတို့စုဖွဲ့ပြလိုက်တယ်ဆိုတဲ့ဟာတွေလည်းအရင်လိုမဟုတ်ဘူးအရင်လိုတွေ့ကြုံနေများတာတွေမများတာတွေလာပြောတယ်အခုကတန်းတန်းဆင်းလာတဲ့3လနဲ့ဟိုဟာဖြစ်တဲ့ကောင်မျိုးတွေအများကြီးပါလိမ့်မယ်ပြီးရင်ဒါအတွေ့ကြုံဘလောက်ပဲရှိရှိစစ်တပ်ဘလောက်ပဲများများတိုက်ပွဲတွေ့ကြုံဘလောက်ပဲများများပေါ့နော်ဒါရှေ့ပိုင်းမှာတောက်လျှောက်ဒါလက်နှချညံ့ခံတဲ့ကောင်တွေအများကြီးပဲအဲ့တော့အဲ့လိုစုဖွဲ့လာတဲ့ဟာနဲ့ပြီးရင်ဒီဘက်ကလုံးဝတောက်လျှောက်စွန့်ရင်မြင့်လာတဲ့ကျွန်တော်တပ်ဖွဲ့တွေနဲ့ဘလို့ရှင်မလဲပေါ့နော်မင်းတို့ဖောင်ဖြတ်ပြီးလွတ်လိုက်ပြီဆိုတော့เนี่ยမင်းတို့လာကံပြီးလာခဲ့ကြံပေးချင်တာဘောနော်ဒီဟာပြီးွားရင်ညီလေးအခုဆိုအောင်တရားဘောနော်အဲဒီအောင်တရားဆိုလန်ဆင်းွားကြီးပြီးွားပြီအခုအဆင်ပြေရှင်နဲ့ဘရင်တော်ဆိုပြီးတော့တို့ထပ်ပြီးတော့မှနာမည်အစ်တွေနဲ့ကမွန်းတက်ပြီးတော့မှတို့ရေရာပေါင်းစုံခြေပြီးတော့ဒီထပ်ပြီးတော့လုံးမယ်ဘောနော်လုံးပြီးွားရင်ဒီနှစ်ချောင်းခြေတွေမကောင်းရင်ဘာကြီးလာမလဲဆိုတော့ तू ကဇော်ဖုံးရင်စစ်ချောင်းတို့ကြော်မျိုးမင်းစစ်ချောင်းတို့
ကျော်စိုးစီကြောင်းတို့တဲ့ဟိုပါလေငါမင်းဆွေစီကြောင်းတို့မပူတူစီကြောင်းတို့တဲ့ဟိုဒီကောင်းနေစီဦးဆောင်มาရတော့ပဲဟုတ်တယ်မရတော့ဘူးအဲစီပိုကြိုးနေစီမတိုက်ရတော့စီမတိုက်တတ်တော့လုံးဝမရတော့ဘူးဒီကောင်းနေလေလိုင်းပေါ်တိုက်နေကောင်းနေဒီကောင်းနေဆင်းပြီးတော့မှဟိုဆင်းတိုက်มาပဲရတော့ပဲအဲ့တော့မပူတူစီကြောင်းနေတော့တွေ့ကျင်တော့ဘောပြီးဒီကောင်းနေကပေးလိုက်ပြီဆိုရင်နာမည်တွေကအလန်းနေနော်ဒါနိုင်ငံတော်စစ်စစ်ကြောင်းနေကျွန်တော်ရှေ့တန်းမှာအဲစစ်စင်ကြီးဟိုဟာဖြစ်ပြီဆိုစစ်စင်ကြီးနာမည်တွေပေးရင်လည်းသူကတိုက်တိုင်းအောင်တို့ရန်တိုင်းအောင်တို့ရန်အောင်ရန်အောင်ရှင်းတို့အဲဘာအဲ့လိုမျိုးပေါ့နော်အကုန်လုံးကသူတို့ကြီးနိုင်တဲ့ဟာတွေကြီးပဲပေါ့နော်ဒါပေမဲ့အခုလက်ရှိအခြေအနေရာတော့ဟိုရှေ့ရှေ့ဘွေတနေရာဟာတွေမဟုတ်ဘူးပေါ့နော်အခုတော်လိုင်းတပ်ဖွဲ့တွေနဲ့ကြုံလို့ကတော့မင်းတို့ရဲ့စစ်စင်ကြီးနာမည်တွေကငါတို့တော့ပဲဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ဘလို့ပဲဖြစ်ဖြစ်သူတို့ဘက်ကဘလောက်ပဲလှုပ်လို့ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့လုံနိုင်တဲ့ဟာမှန်သမျှကိုဆက်ပြီးတော့ညီညီညွတ်ညွတ်နဲ့လှုပ်သွားမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့အောင်မြင်မှုကတော့တေချာပေါက်ရကိုရမှာပေါ့နော်အဲ့တော့ပြည်သူအနေနဲ့လည်းဒါကျွန်တော်တို့ဒါအခုဒါသူတို့ကိုလောင်နေပြောင်နေဆိုတာလည်းဒါကျွန်တော်တို့အဲသူတို့မဖြစ်နိုင်တဲ့ဟာတွေသူတို့ဒါအယူချိပန်းရှောက်လုပ်နေတဲ့ဟာမျိုးတွေကိုကျွန်တော်တို့ကတကယ်အဲကျွန်တော်တို့သုံးသက်လို့ရတဲ့များဟာတွေကိုကျွန်တော်ပြောပြပေးတာဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေအနေနဲ့ကတော့ရန်သူကိုရန်သူလို့သဘောထားပြီးတော့ရှစ်ကိုရှစ်နဲ့တူအောင်တိုက်ကြမယ်ဆိုရင်အဲကျွန်တော်တို့ဘလောက်ပဲအဲသူတို့ဘက်ကဘာတွေပဲပြင်ဆင်လာအခုလိုအောင်ပွဲတွေကဆက်ပြီးတော့ရနိုင်အောင်မှဖြစ်တယ်ဆိုတာကိုဒီနေ့ကနေပြောချင်ပါဗျအားလုံးပဲကျေးဇူးတင်ပါတယ်